အလုတ်ထဲမှာပဲဖြစ်ဖြစ်ကြောင်းမှာပဲဖြစ်ဖြစ်အပြင်မှာပဲဖြစ်ဖြစ်ကိုယ်နဲ့ပေါင်းနေတဲ့သူတွေဟာကိုယ့်ရဲ့ရန်သူတွေလားကိုယ့်ရဲ့မိတ်ဆွေတွေလားဆိုတာကိုကျွန်တော်တို့သိဖို့လိုတယ်เนาะအဲ့တော့ကျွန်တော်တို့ကကိုယ်နဲ့အတူတူရှိနေတိုင်းကိုယ့်ရဲ့ဘေးနားမှာရှိနေတိုင်းကိုယ့်ရဲ့မိတ်ဆွေလို့ပြောလို့မရအောင်အဲ့တော့ကျွန်တော်တို့ဆိုလို့ရှိရင်လည်းခဏခဏကြုံမှုတယ်ကိုယ့်ဘေးနားမှာရှိနေပြီမဲ့เนาะကိုယ့်အတူမိတ်ဆွေလို့ထင်ပြီးတော့မှသူ့အပေါ်မှာကျွန်တော်တို့အကောင်းဆုံးနေတယ်နော်သူနဲ့အတူနေတဲ့ခါမှာအချိန်လေးကြာလာတဲ့ခါမှာကိုကိုကိုအားငယ်တဲ့စိတ်တွေပေါ်လာတယ်စိတ်တက်ကြတဲ့စိတ်တွေပေါ်လာတယ်ကိုဟာအတုံးမကြဘူးလို့ဒါကိုကိုကိုပြန်ထင်လာတယ်အောင်မြင်မှုတွေနဲ့လည်းဝေးလာတယ်အဲ့တော့အဲ့လိုသိတဲ့အချိန်မှာသိကြတယ်အဲ့တော့ကျွန်တော်ဘာကြောင့်မို့ဒီလိုဖြစ်တာလဲဆိုတော့ခုနကပြောတဲ့ကျွန်တော်နဲ့ပေါင်းနေတဲ့သူတွေကျွန်တော်ဗီယက်နမ်မှာရှိခဲ့တဲ့သူတွေဟာကျွန်တော်ရဲ့မသိမသာရန်သူတွေဖြစ်နေတဲ့အတွက်ဖြစ်ပါတယ်။အဲ့တော့အကယ်၍ဒီဗီဒီယိုကြည့်နေတဲ့လူငယ်နဲ့မိတ်ဆွေလေကိုယ့်ရဲ့ဘေးနားမှာရှိနေတဲ့သူတွေကိုယ်နဲ့အတူတူရှိနေတဲ့သူတွေဟာကိုယ့်ရဲ့ရန်သူတွေလားမိတ်ဆွေတွေလားခွဲခွဲခြားခြားသိဖို့လိုပါတယ်။အဲ့တော့ကျွန်တော်တို့ကပညာရှင်တွေပြောသလိုပဲเนาะအဲ့တော့ဟိုးအဝေးချင်းမှာရှိတဲ့တောအုပ်ထဲမှာရှိတဲ့တင့်မြစ်တွေဆေးဘက်ဝင်တဲ့တင့်ဥတွေဒီကိုယ့်ရဲ့ခန္ဓာကိုယ်ထဲမှာရှိတဲ့ယောဂါကိုပြောက်အောင်ကုပေးနိုင်ပြီမဲ့ကိုယ့်ရဲ့ခန္ဓာကိုယ်ထဲမှာကိုယ်နဲ့အတူတူရှိနေပြီးတော့မှကိုယ်နဲ့အနည်းဆက်ဆုံးနေရာမှာရှိတဲ့ယောဂါကတော့ကိုယ့်ကိုတတ်နိုင်တယ်ဆိုတဲ့စကားရှိပါတယ်။အဲ့တော့ကိုကအကယ်၍နော်ကိုနဲ့ပေါင်းနေတဲ့သူတွေကကိုယ့်ရဲ့ယန္တူတွေဆိုလို့ရှိရင်တော့ကိုကိုဒုက္ခပေးနိုင်တယ်။ဟုတ်ပြီအဲ့တော့ကျွန်တော်တို့ကိုနဲ့အတူတူရှိနေတဲ့သူတွေကကိုယ့်ရဲ့ယန္တူတွေလားမိတ်ဆွေတွေလားဆိုတော့ကျွန်တော်တို့ဘယ်လိုသိအောင်လုပ်လို့ရမလဲ။နော်ကျွန်တော်တို့အချက်၃ချက်နဲ့ကျွန်တော်အတွေ့အကြုံရကျွန်တော်ပြောချင်ပါတယ်။အဲ့တော့နံပါတ်၁ချက်ကိုကျွန်တော်စဉ်းစားကြည့်အောင်။အဲ့တော့ကိုနဲ့ပေါင်းနေတဲ့သူ၂ယောက်ရှိတယ်။နံပါတ်၁တယောက်ကကျွန်တော်ကိုဘာလာပြောလဲဆိုတော့ကျွန်တော်ဓာတ်ရိုက်လာပြောတယ်တကယ်ချင်းမင်းစကားပြောတာအရန်ကိုနှေးနေတယ်နော်မြန်မြန်လေးပြောရင်ပိုကောင်းတယ်ပိုပိုကောင်းလာလိမ့်မယ်အဲ့တော့မင်းပြောတာစကားနှေးတဲ့ခါမှာလုံရင်ကိုမရောဘူးဖြစ်နေတယ်အဲ့လိုပြောတဲ့သူနံပါတ်1သူနဲ့နံပါတ်2ကအာမင်းစကားပြောရင်ရှေ့ကိုမရောနော်မင်းစကားပြောရင်ရှေ့ကိုမရောဘာလို့ရှောက်ပြောနေမှန်းမသိဘူးမင်းစကားလည်းဘူးမှနားမထောင်ချင်ဘူးအဲ့ကြောင့်မင်းကငါပြောတာမင်းစကားမပြောနဲ့လို့ငါပြောတာမင်းမပြောလေကောင်းလေမင်းဘာမှမင်းစီအတံမကြလေကောင်းလေပဲနော်အဲ့ဒါမင်းကိုเจ้าကိုသိအဒီဝိဂျင်းလူငယ်နဲ့မိတ်ဆွေအဲနံပါတ်1လူဒီကျွန်တော်ရဲ့တငယ်ချင်းကျွန်တော်ရဲ့မိတ်ဆွေဖြစ်မလားနံပါတ်2လူဒီကျွန်တော်ရဲ့မိတ်ဆွေဖြစ်မလား yes ဟုတ်တာပေါ့နံပါတ်1လူကကျွန်တော်ရဲ့မိတ်ဆွေဖြစ်လိမ့်မယ်ကျွန်တော်ရဲ့တငယ်ချင်းဖြစ်လိမ့်မယ်ဘာကြောင့်လဲဆိုတော့သူ့ရဲ့ရည်ရွယ်ချက်သူ့ရဲ့ဥတီချက်ကတော့ကျွန်တော်ကိုပြောင်းလဲပေးချင်တာကောင်းတဲ့ဘက်ကိုပြောင်းလဲပေးချင်တာဒါသူ့ရဲ့ဥတီချက်အဲ့တော့အဲ့လိုပြောင်းလဲပေးဖို့အတွက်ကိုလည်းသူကသူ့ရဲ့ပုံစံလေးကကျွန်တော်တို့ခေါ်တော့ constructive manner လို့ခေါ်တယ် constructive manner ဆိုတာကအပြုသဘောဆောင်တဲ့ပုံစံလေးနဲ့သူကပြောပေးတာအဲ့တော့ဒုတိယလူကတော့သူ့ရဲ့ရည်ရွယ်ချက်ကကျွန်တော်ကိုဘာဖြစ်စေချင်တာလဲဆိုတော့ကျွန်တော်အားငယ်သွားစေချင်တာအကယ်၍ကျွန်တော်စကားပြောတာနှေးချင်နှေးမယ်မနှေးချင်လည်းမနှေးဘူးဒါပေမဲ့သူကအရာကိုယူပြီးတော့မှကျွန်တော်ကိုအောက်ကိုဆွဲချပြီးတော့မှကျွန်တော်စိတ်ခံစားချက်တွေမကောင်းအောင်လုပ်ပေးတာအဲ့တော့ကျွန်တော်တို့ကဘာလုပ်မလဲဆိုတော့ဒီလူတစ်ယောက်ဒီနော်ကိုယ်ကိုဆွဲချနေတဲ့သူလားကိုယ်ကိုစကားတွေနဲ့မြင့်တင်ပေးနေတဲ့သူလားဆိုတော့သိဖို့လိုတယ်ဒါနံပါတ်1တစ်ချက်ပါနံပါတ်2တစ်ချက်ကတော့အားလုံးသိတဲ့အတိုင်းပဲကိုကတကယ်ချင်းတယောက်ကိုယုံယုံကြည်ကြည်ကိုယ့်ရဲ့အကြောင်းရင်းလေးတွေကျွန်တော်ပြောပြလိုက်တယ်ပြောပြလိုက်တော့တိတ်မကြအဲ့ဒီအကြောင်းအကုန်သိသွားတယ်နော်ကိုကသူ့ကိုပြောထားတယ်ဘယ်သူ့ကိုမှမပြောပါနဲ့ဆိုတော့သူကအကုန်လိုက်ပြောတယ်ကျွန်တော်ရဲ့ dark side ပေါ့နော် dark side တွေလူသိခံလို့အဆင်မပြေတဲ့အရာတွေနော်ကျွန်တော်လျှို့ဝှက်ပေးထားပါဆိုတဲ့အရာတွေကိုချက်ချင်းကျွန်တော်ရဲ့နောက်ွယ်မှာသွားပြောတာအဲ့ဒီအပြင်ကိုဘာဘာလို့သိလဲဆိုတော့အတင်းမှပြောသေးတယ်အတင်းပြောတာဆိုတာထက်တစိတ်တိတ်လို့ပြီးတော့မှပြောသေးတယ်နော်မဟုတ်တဲ့ဟာတွေကိုကြံဖန်ပြီးတော့မှပြောတယ်ပြီးရင်အဲ့ဒီ new watch ချက်တွေကို तू ကခြင်ထားပြီးတော့မှဘာလို့သူလဲဆိုတော့ကိုယ့်ကိုအနိုင်ယူခြင်းနဲ့စိတ်နဲ့နေတယ်ဒါကကျွန်တော်တို့နံပါတ်1เนาะနံပါတ်1တိုင်းထွာလို့ရတဲ့အရာနော်ကြုံဦးပါလိမ့်မယ်ကိုယ့်ရဲ့เนาะကိုယ့်ရဲ့မကောင်းကြောင်းနေဟလာကိုယ့်ကိုလူတွေမြင်စေခြင်းနဲ့ပုံစံကို तू ကဖန်နေပြီးတော့မှအတင်းနေလိုက်ပြောနေတာအရန်ဆိုပါတယ်เนาะကျွန်တော်တို့ကြုံဦးတယ်အဲ့တော့ဒါနံပါတ်1ပါနံပါတ်3ချက်ကတော့ကိုယ့်ရဲ့အောင်မြင်ဖို့အတွက်အခွင့်အလန်းတွေကိုလိုက်ပိတ်နေတဲ့သူတွေရှိနေမယ်အခုနဲ့တော့နင်းနီးကက်ကက်နေတာပဲเนาะကိုနဲ့တော့နင်းနီးကက်ကက်နေတယ်ဒါပေမဲ့ဘာဖြစ်လဲဆိုတော့အဲ့တော့အခွင့်အလန်းတွေပေါ်လာပြီဆိုလို့ရှိရင် तू ကပိတ်သွားလိုက်တာเนาะအဲ့တော့ तू အဲ့ဒီခွင့်အောင် तू ယူရင်ယူမယ်မယူရင်လည်းကိုယူလို့မရအောင်ဖန်လေးတာမျိုးကျွန်တော်ကြုံမှုတယ်ရီဗျူကြီးနေလူငယ်နဲ့မိတ်ဆွေလည်းကြုံမှုပါလိမ့်မယ်အဲ့တော့ကိုယ့်ရဲ့ခွင့်အောင်နဲ့ပိတ်တယ်နောက်တစ်ခုကဘာလဲဆိုတော့ကျွန်တော်အတူတူလုပ်နေကြတာချင်းအတူတူကျွန်တော်စူးစမ်းကြတာချင်းအတူတူလာအဖွဲ့အစည်းတစ်ခုတော့ပဲဖြစ်ဖြစ်เนาะအဲ့တော့အလုပ်ဒီကျွန်တော်တို့အပြင်ပလောကမှာပဲဖြစ်ဖြစ်အဲ့တော့ကိုကတော့စူးစမ်းနေရတယ်ပြီးတော့ဘာဖြစ်သွားလဲဆိုတော့အဲ့ဒီစူးစမ်းမှုရဲ့အသီးပွင့်တွေကိုသူတို့ယူသွားတယ်ပြီးတော့ဗာလဲဆိုတော့ကိုစူးစမ်းထားတဲ့အကြောင်းအရာတွေကနေပြီးတော့မှအခွင့်ကောင်းယူပြီးတော့မှသူတို့ရဲ့နာမည်တွေတိဆောက်သွားကြတာဒါဒီလဲကျွန်တော်တို့ကိုယ့်ရဲ့ရန်သူဖြစ်နေမြေကိုနဲ့ဘလောက်ပဲအနိကနေနေကိုနဲ့ဘလောက်ပဲအတူစွာအတူစတူအိတ်နေပြီမြေအဲ့လိုလှုပ်လာခဲ့လို့ရှင်တော့ဒါဒီကျွန်တော်တို့သေချာပေါ့ရန်သူဖြစ်နေမြေဒါကတော့ကျွန်တော်တို့ကိုယ့်ရဲ့ဘေးနားမှာရှိတဲ့သူတွေဒီကိုယ့်ရဲ့ရန်သူတွေလားကိုယ့်ရဲ့မိတ်ဆွေတွေလားဆိုတာကိုကွင်းကွင်းကွက်ကွက်သိနိုင်ဖို့အတွက်အချက်
သုံးချက်ဖြစ်ပါတယ်။နောက် review ကြည့်တဲ့လူငယ်နေမိတ်ဆွေဒီအချက်သုံးချက်ဒါကိုယ့်ရဲ့ဘေးနားမှာရှိနေတဲ့လူတွေမှာရှိနေပြီဆိုလို့ရှိရင်တော့စွန့်ပြစ်ပါအဲ့ဒီငွေချင်းတွေကိုနောက်ပြီးတော့မှကိုတိုင်းကလည်းအဲ့ဒီသုံးချက်ကိုမလုပ်ပါနဲ့ကျွန်တော်လည်းမလုပ် review ကြည့်တဲ့လူငယ်နေမိတ်ဆွေလည်းမလုပ်ပါနဲ့အဲ့တော့ကိုကတော့ဟလာကိုရဲ့ဘေးနားမှာရှိတဲ့သူတွေကိုမိတ်ဆွေတွေပဲလိုချင်ပေမဲ့ကိုကကိုရဲ့ဘေးနားမှာရှိတဲ့သူတွေအတွက်ကိုကိုယ်တိုင်ကရန်သူဖြစ်နေတယ်ဆိုလို့ရှိရင်တော့တရားမျှတမှုမရှိပါဘူး။ဒါက golden rule အရာနော်မဖြစ်နိုင်ပါဘူး။ကြောင်းမလို့ခုဒီဗီဒီယိုကြည့်နေလူငယ်တွေမိတ်ဆွေလည်းမလုပ်ပါနဲ့။ကျွန်တော်ကိုယ်တိုင်လည်းမလုပ်နိုင်အောင်ကြိုးစားနေပါတယ်။ဒီကြောင်းတွေကနေပြီးတော့မှခုဒီဗီဒီယိုကြည့်နေလူငယ်တွေမိတ်ဆွေဟာကြိုးစားနေတဲ့အရာလေးပဲလို့ကျွန်တော်မျှော်လင့်ပါတယ်။ကြိုးစားနေတဲ့အရာတွေဆိုလို့ရှိရင်တော့ထုံးစံအတိုင်းပဲ comment မှာ yes တွေရေးပေးပါဦး။ဒီဗီဒီယိုကိုစုပ်ချောက်ကြည့်ပြီးတဲ့အတွက်ကျေးဇူးများတင်ပါတယ်။တော်တော်ကိုညာလေးအောင်ပါမင်္ဂလာရှိသောနေ့လေးဖြစ်ပါစေ။